ကျင်းကလေးစားပါတော်များပြည်သူကြီးကိုမန္တမများအားလုံးမင်္ဂလာပါခင်ဗျာပြည်သူများဒီနေ့ရဆိုတော့2014ခုနှစ်နိုဝင်ဘာလ10ရက်နေ့လည်းဖြစ်ပါတယ်ပြပြည်သူများခင်ဗျာကျွန်တော်တို့ပြည်တော်ဥတ္တမရမြန်မာနိုင်ငံဆိုရင်တော့တိုင်းဒေသပေါင်းစုံပြည့်ဖွဲ့စည်းကြတဲ့ပြည်တော်စုကြီးတစ်ခုလည်းဖြစ်ပါတယ်အဲ့ဒီတိုင်းဒေသများစွာတွေရာမှာကချင်တိုင်းဒေသနဲ့ရှမ်းတိုင်းဒေသတို့နေထိုင်ကြတဲ့မြန်မာပြည်အထက်ပိုင်းမှာရှိတဲ့ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်ဆိုရင်လည်းတောတောင်ရင်မြေတဘာဝအလှပများနဲ့ပြည်နယ်တွေလည်းဖြစ်ကြပါတယ်အဲ့ဒီပြည်နယ်မှာဆိုရင်တော့ကျွန်တော်တို့ပြီးခဲ့တဲ့ကာလတော်အတွင်းကပြိပခများဖြစ်ပါပြီးတော့ဒေသခံပြည်သူပြည်သားများအနေဖြင့်အသက်အိုးအိမ်စီးဆင်းများဆုံးရှုံးပြီးတော့စစ်ဘေးရှောင်ဒုက္ခသည်စခန်းများသို့ထွက်ပြေးတင်းရှောင်ပြီးတော့နေထိုင်လျက်ရှိပါတယ်။ဒီနေ့အမျိုးသားကားစားရုံမှာဆိုရင်တော့ကျွန်တော်တို့ဒီစစ်ဘေးရှောင်ဒုက္ခသည်စခန်းများကိုကုညီထောက်ပံ့ရအတွက်ရမုံငွေဂီတဖြောပြပွဲကိုပြုလုပ်ကျင်းပနေရဖြစ်ပါတယ်။ဒီနေ့ဖြောပြပွဲမှာဆိုရင်တော့ကျွန်တော်တို့အာဇာနီစောပိုင်ကောင်းကောင်းချမ်းချမ်းအရင်းစမာမြေနိနိခင်စောတို့ကလည်းပါဝင်တည်ဆောက်ဖြောပြတင်ဆက်သွားမှာဖြစ်ပါတယ်။ဒီနေ့ဖြောပြပွဲကြီးကိုမြန်မာပြည်သူများနဲ့ပရာဟိတစိတ်ဓာတ်အပြည့်နဲ့ကျွန်တော်နဲ့အတူပါဝင်ဆင်နွဲဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်ခင်ဗျာ။ဒီဝစ်ဆုံဝစ်အဲနာမည်ကတော့အဲရဘောင်လူမျိုးဖြစ်ပါတယ်အဲဒီဝစ်ဆုံကရဘောင်လူမျိုးကိုစားပြုတဲ့ဝစ်ဆုံလေးဖြစ်ပါတယ်ကျွန်တော်တို့တွေးချင်းညီကိုတွေနော်ဒီလိုမျိုးစစ်ပေးဒုက္ခအဲရောက်နေတယ်စစ်ပေးရှောင်နေရတယ်အဲအဲတော့ကြောင့်ကျွန်တော်တို့အဲရင်ထဲမှာလည်းမကောင်းဘူးမကြလာတော့တဲ့အချိန်မှာကိုယ်အင်ကိုပြန်ရတော့မယ်ဖြစ်တဲ့ကျွန်တော်တို့တွေးတာချင်းညီကိုတော့အကုန်လုံးအရောက်စီတဲ့မှာဖျားရှင်ကောင်းချီးပေးပါစေလို့ဆုတောင်းကောင်းပြုပါတယ်စစ်ဖြစ်နေတဲ့အချိန်မှာပေါ့နော်အဲစစ်ဆောင်သွားတဲ့ဒီတိုင်းသားညီကိုမောင်နှမတိုင်းသားညီကိုမောင်နှမတွေအတွက်ပေါ့နော်ဒါကတော့ဒီလိုအမှုပညာပို့တဲ့ဘက်အဖွဲ့ကနေမှတတ်နိုင်တဲ့ဘက်ကကုညီပံ့ပိုးဖို့ဒီအဖွဲ့စည်းဖွဲ့ထားခြင်းဖြစ်ပါတယ်အဲအန်တီရောအမှုပညာအဖွဲ့ဆိုတာနော်ဒီလိုမျိုးရှိုးပွဲလုပ်ပြီးမှအန်တီရောအကြင်ကြင်ပေါ့နော်ဒီစစ်ဆောင်စခန်းကို6ခေါက်10ခေါက်လောက်အန်တီရောတွားပြီးတော့လူသားနဲ့အချိန်မှာအန်တီရောဒီလိုမျိုးတွေတွေးခဲ့ပါတယ်ကျောင်းကျောင်းနေဆိုရင်လည်းဒီလိုမျိုးစစ်ဘေးတစ်နေတဲ့ဟာတွေပေါ့နော်ပြီးတော့အဲဒီလိုမျိုးဒီလိုတဲလေးနဲ့သူတို့နေပြီးတော့ဒုက္ခရောက်တဲ့ဟာတွေကအန်တီရောကကိုယ်တိုင်ကိုကြမြင်တွေ့တဲ့အတွက်ဒီမှာရန်ကုန်မှာရှိတဲ့ပြည်သူလူထုအတိုင်းအတာညီကိုမောင်တို့မှာအားလုံးကိုလည်းဝင်လာတာနဲ့ပေါ့နော်ဒါကိုသူတို့လည်းခံစားစေချင်တယ်တွေ့မြင်စေချင်တယ်အဲကြောင့်အန်တီကဒီလိုမျိုးလေးရဲ့စင်ထားခြင်းဖြစ်တယ်ဒီမှာပြီးတဲ့အချိန်မှာပေါ့နော်အန်တီချစ်ချင်းတော့မသွားနိုင်ပါဘူးအန်တီအဲတခြားစစ်စင်ဆရာရှိတာလေးတွေစစ်စင်ပြီးတော့အမှုပညာရှင်ပေါ့နော်အခုဒီမှာပါဝင်တဲ့အမှုပညာရှင်တွေလည်းဖိတ်ခေါ်မယ်ပြီးတော့ဒီစာနေစင်းလိုက်နိုင်တဲ့လူတွေအန်တီတို့စာနေစင်းရှင်းလင်းပွဲမှာပြောထားသလိုပဲလိုက်နိုင်တဲ့အဖွဲ့အစည်းအန်တီတို့ခေါ်ပြီးမှအန်တီတို့ကိုယ်တိုင်ကိုကြားသူတို့နဲ့အတူတူသွားလူမှာဖြစ်ပါတယ်ဒီမှာလူတိုင်းရမယ့်ဖုန်းနံပါတ်ကတော့09512917474မှာဆက်သွယ်ပြီးတော့လူတိုင်းနိုင်ပါတယ်ဒီလိုမျိုးပေါ့နော်ဒီလိုမျိုးဒုက္ခရောက်တဲ့အချိန်မှာခက်ခဲတာတွေဝမ်းနည်းတာတွေစိတ်သက်ကြတာတွေသူတို့မှာအများကြီးသူတို့ခံစားရမှာဖြစ်ပါတယ်ဒါတွေအားလုံးဟာဖခင်လက်ထက်မှာရှိတဲ့အချိန်တန်ရင်ဖခင်ဟာတကယ်ပဲငြိမ်းချမ်းတဲ့အရာကိုကျမတို့ပေးမယ်လို့ကျမတို့ပြည်သူလူထုကလည်းအကြီးအကျယ်ကျမကိုယ်တိုင်ပေါ့နော်အဲဆုတောင်းမေတ္တာပို့နေပါတယ်အားလုံးအားတင်ထားပါလို့ပြောချင်ပါတယ်ချင်းနှစ်ပုတ်နဲ့ကျွန်တော်တင်ဆက်သွားပါမယ်။ဝမ်းသာတယ်ဆိုတာအထက်ကျွန်တော်ကတော့ဒါအမြဲတမ်းလုံးနေကြအလုပ်တစ်ခုလို့သဘောထားပါတယ်။ဘာလို့လဲဆိုကျွန်တော်တို့အဲစစ်မဖြစ်ခင်ပဲဖြစ်ဖြစ်အခုဖြစ်နေတဲ့အချိန်ပဲဖြစ်ဖြစ်ကျွန်တော်တို့အမြဲတမ်းကိုယ့်ရဲ့ဒီသွေးချင်းညီကိုတွေအတွက်ဘယ်သူပဲဖြစ်ဖြစ်ပေါ့အဲဒုက္ခရောက်နေတဲ့ပြည်သူတွေအတွက်ဒ
ါကိုလောက်ရမယ်အလုပ်တစ်ခုလို့ကျွန်တော်တို့အလုပ်တံမိုးထားပြီးမှကိုကျွန်တော်လောက်တာပါဆောရိုင်းအမျိုးရှာနေရောင်းဖက်ဘာဒီခရိုက်တိုမိုင်းခရိုင်မွန်ကပူဝိုင်းရောင်းကအမတူစကုတ်ငိုင်းငူနာမွန်ခမ်လာကျွန်တော်ချင်းပြင်းနယ်မှာရှိနေတဲ့ကျွန်တော်တို့အရင်းအကိုတွေအတွက်ကချင်မကရှမ်းပမာအားလုံးအတွက်ကျွန်တော်တို့အမြဲတမ်းလှုပ်ဆောင်နေပါတယ်လို့တို့ဒီအတွက်ကျွန်တော်တို့ရရခန္ဓာကနေကျွန်တော်တို့တတ်တဲ့ဒီအမှုပညာနဲ့အမြဲတမ်းလဲသူတို့အတွက်ကူညီနေပါမယ်လို့ကျွန်တော်အဲ့လိုပြောချင်ပါတယနည်းနည်းနောက်ကျနေပြီဆိုအစရန6ဘုတ်ပေါ့နော်အခုက4ဘုတ်ဖြစ်မလား5ဘုတ်ဖြစ်မလားမသိအဲ့လောက်ပဲပေါ့နော်အဲ့ဆိုနည်းနည်းလေးနောက်ကျတော့ပြိသက်ကဤသွားမှာဆိုလို့လေရှင်ဟုတ်ကိုပါဝင်လို့ရတဲ့ဒီအမှုပညာလေးနဲ့တော့တထောင်တနေရနဲ့အမြဲတမ်းပါဝင်နိုင်အောင်ကြိုးစားနေပါရဲ့ရှင်ဟုတ်တကယ်တမ်းဆိုရင်ပေါ့နော်အရင်တို့ဒီမြန်မာတနိုင်ငံလုံးချစ်ချစ်ခင်ခင်ဟိုအားလုံးတောင်းနေတယောက်ပေါ့နော်ချစ်ချစ်ခင်ခင်စီစီလုံးလုံးနဲ့ရှိနေတဲ့လို့လည်းထင်ပါတယ်ဒါပေမဲ့လည်းမဖြစ်လာသေးတဲ့ဖြစ်လာတော့မှာပါပေါ့နော်အချိန်မကြာမမြင့်မီမှာဖြစ်လာမယ်လို့လည်းယုံကြည်ပါတယ်မဖြစ်လာသေးတဲ့အချိန်ပြုံးအတွင်းမှာလည်းစိတ်တက်မကြဖို့နဲ့အတူတူအားလုံးကိုဖျားသခင်ကောင်းချီးပေးပါစေလို့အရင်းကတော့ဆုတောင်းပေးပါတယ်ပွဲပေါ်ဖြစ်ပုံကကိုတောင်လုံးကျွန်တော်ဖုန်းဆက်တယ်ဒီလိုရှိရပေါ့နော်စစ်ပေးရှောင်းပွဲလေးတစ်ပွဲကျွန်တော်စီစဉ်ချင်တယ်ပါဝင်လို့ရမလားဆိုတော့ကျွန်တော်လည်း welcome ပါပဲဘာလို့လဲဆိုတော့ဒီလိုမျိုးပွဲကြီးကပါဝင်ရတာတကယ်ပဲမုံမြတ်တယ်လေနော်အဲ့လိုခံယူထားပါတယ်ဟုတ် unplug ပုံစံလေးတွေတချို့တချင်းကျွန်တော်ဂီတာနဲ့အရင်စဝင်ပြီးတော့မှအဲ့လိုမျိုးလေးကျွန်တော်တို့စီစဉ်ထားတယ်ပြီးတော့ဒီထဲမှာသူချာတချင်းအစ်လေးတစ်ပုဒ်ကကျွန်တော်ဒုတိယ track album တွေကတချင်းအစ်လေးတစ်ပုဒ်ပါပါတယ်ဟုတ်အခြားဒီ nagis ဖြစ်တော့လည်းကျွန်တော်တို့တော်တော်များပါဝင်ဖြစ်တယ်ပြီးတော့ကျွန်တော်ကရင်စစ်ဘေးရှောင်တွေအတွက်လည်းကျွန်တော်တို့ပါဝင်ဖြစ်တယ်ပေါ့နော်ခဏခဏသွားဖြစ်ပါတယ်ဒါမဲ့အဲဒီလိုမျိုးပါဝင်ခွင့်ရတာပဲအရင်မဲ့ဝမ်းသာပေါ့ဒါလည်းကုသိုလ်လှုပ်ရှင်တစ်မျိုးပေါ့ဟုတ်ကဲ့ကျွန်တော်အမြဲတမ်းဆူတောင်းပေးပါတယ်လို့ဘုရားသခင်အနားမှာရှိပါတယ်အားမငယ်ပါနဲ့တနေ့ကျလို့ရှိရင်ကျွန်တော်တို့ပြန်ပြီးငြိမ်းချမ်းရေးရမှာပါလေအဲ့အတွက်အမြဲတမ်းကျွန်တော်စီမကောက်အားလုံးကဆူတောင်းနေပါတယ်လို့အားပေးချင်ပါတယ်ဟုတ်ကဲ့ဆိုင်တော်ကဒီပွဲလေးမှာပါဝင်ပေးဖို့အကူအညီတောင်းလာတယ်လားဆိုပေးပြတာပါဟုတ်ဆိုအုတ်တချက်တဲတပွင့်နေရာလေးပဲထမ်းဆောင်ရတာပါဟိုလိုမျိုးကြီးကိုဂရိုင်းကြီးငွေချင်းအမြောက်များမလွန်လွန်တဲ့အတွက်ကြောင့်ဟိုလူချင်းလာအောင်လို့မမတို့ကလှုပ်ဆော်ရဲ့အနေနဲ့လုပ်ပေးရပါတော့ဆိုတော့ကောင်းပါတယ်ဒီပွဲလေးကဟုတ်ကဲ့ပြည်တွင်းစစ်ပဲပြည်ပါစစ်ပဲပြည်မဖြစ်စေချင်ပါဘူးဘာကြောင့်လဲဆိုတော့စစ်ဖြစ်တယ်ဆိုတာကမညီမျှလို့ဖြစ်တာပါတော့ညီမျှပြီးညီမျှတယ်ဆိုရင်တော့အိမ်ငိမ့်ချမ်းမှုပဲရောက်လာမှာပေါ့ဆိုတော့အဓိကကတော့အ short ပေးတဲ့နေရာမှာအ short ပေးဖို့ရဲ့ပြီးတော့ဟိုအဖွဲ့စည်းနှစ်ခုဂျာထဲမှာရှင့်ဖြစ်နေတဲ့ပရိပခါကတကယ်တမ်းဖြစ်သွားရင်တော့တစားကန်တွေကဒီတိုင်းရင်းသားတွေပေါ့ဒေသခံတွေဖြစ်တာပေါ့နော်ဆိုတော့ခါကျတော့ကိုတဖွဲ့စည်းနှစ်ခုရဲ့သဘောထားကိုရှေ့တန်းတင်မဲ့အစားဒီဒေသအေဂျင့်မို့အတွက်လှုပ်ဆောင်တင်တယ်လို့မှထင်ပါတယ်ကျွန်တော်လေးစားပါတော်များပြည်သူများညကျွန်တော်တို့အခုတင်ဆက်ပေးကြတာဆိုရင်တော့ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့စစ်ရှောက်ဒုက္ခသည်တွေတဲ့ရမုံငွေရှောက်ပွဲကြီးဂီတဖြစ်ပြပွဲကိုတင်ဆက်ပေးကြတာဖြစ်ပါတယ်ဒီနေ့ပွဲမှာကျွန်တော်ဒေသခံတိုင်းသားတွေရဲ့တေးတန်တာများကိုလည်းတင်ဆက်ပေးခဲ့ပါတယ်ခင်ဗျာပြည်ပြည်တွင်များခင်ဗျာလူတအုပ်တအုပ်အဖွဲ့စီတကူကနေရောအဖွဲ့စီတကူစီတို့ပရိဒါခန္ဓာလေးတွေမျှဝေပေးကြရပြီးကျွန်တော်တာယာလှပါတဲ့ကဘာကြီးကိုရရှိစေမှာလည်းဖြစ်ပါတယ်ဒါကြောင့်ပြည်ပြည်တွင်များလည်းကျွန်တော်တို့အတူပရိဒါခန္ဓာလေးတွေပေါ့ဝင်ကြဖို့တဖိတ်ခေါ်လိုက်ပါတယ်ဒီစီဇန်ကိုကြည့်ရှုနေကြတဲ့ပြည်ပြည်တွင်များအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ